San Francisco မြို့ပြန်လည်စီကားစီရန်စီးပွားရေးလုပ်ငန်းများအတွက်မြို့လယ်တွင်နေရာလူများအခမဲ့ငှားရမ်းခြင်းများလှုပ်လာရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ American San Francisco မြို့မှာမြို့ရဲနေရာများပြန်လည်စီကားစီရန်အသေးစားစီးပွားရေးလုပ်ငန်းရှင်များကိုဆွဲဆောင်တဲ့အနေနဲ့အခန်းလွန်နေရာများကိုငှားရမ်းခါအခမဲ့ဖြစ်ကန့်လန့်နေကြပါရဲ့ San Francisco မှာရှုံးခန်းနေရာလူနှုန်းကမကြသေးမီကပင်38ခုနေရာခိုင်နှုန်းနီးပါးစံချိန်တင်မြင့်တက်ခဲ့ပါရဲ။ကာဂိုဖြည့်ရှင်းဖို့မြို့တော်ကပြီးခဲ့တဲ့အောက်တိုဘာလကစကားအခုလိုဆောင်ရွက်ချက်တွေပြုလုပ်ရန်စဉ်းစားလာကြပါရဲ။ ပေပောင်ဆန်ကော်ဖီပိုင်ရှင်တွေကဒီအစီအစဉ်မှာရှောက်ထားခဲ့ကအခုဆိုရင်နေရာအစ်မအာရှအနှံ့အရာသာများပေါင်းဆက်ထားတဲ့ကော်ဖီတွေကိုရောင်းချနေပါပြီ။ကိုဗစ်ကာလမတိုင်ခင်ကလမ်းတွေမှာဆီကနေပေမဲ့အခုတော့၆ကန်နေပါတယ်။ဒါကြောင့်အချို့နေရာတွေမှာဆိုင်တွေပြန့်ဖွင့်လာတာဂျီနူးစရာဖြစ်ပါတယ်လို့ကော်ဖီဆိုင်မှာလာရောက်သုံးဆောင်တဲ့မနိုဂီမန်ကပြောပါတယ်။ ဒီမတိုင်ခင်ကထိုနေရာလစ်ဟန်နေတာ၃နှစ်ကြာမြင့်ခဲ့ပါတယ်၆လအထိဘာမှပေးစရာမလိုကြောင်းထွက်လို့တဲ့အချိန်ထွက်သွားနိုင်ကြောင်းမြေပိုင်ရှင်မှကြေညာထားတာဖြစ်ပြီးအလွန်ရှက်ရှော့နေကြောင်းပေပောင်ဆန်ကော်ဖီပူးသွဲပိုင်ရှင်အလက်ဆန်နာပေါင်ကစီဂျီတီယန်ကိုပြောပြခဲ့ပါတယ် Hungry Cramps ခိုင်ရှင်ကလည်းကိုကီးများကိုလက်လက်ဆက်ဆက်ပြုလုပ်နေပြီးပြည်တွင်းထုတ်ဖျော်ရေးများလည်းရရှိနိုင်ပါတယ်။ဒီအစီအစဉ်ကြောင့်တမန်ရိုးချစီးပွားရေးပုံစံလည်းပြောင်းလဲသွားတယ်လို့ဆိုင်ပိုင်ရှင်မိုးအလီကဆိုပါတယ်။ဒါကမြေပိုင်ရှင်နဲ့ညှိနှိုင်းပြောဆိုဖို့လိုအပ်ကြောင်းအချို့ဆိုရင်အမျက်ငွေရဲ့ရာခိုင်နှုန်းအချို့ကိုပေးကြကြောင်းဒီလိုစီးပွားရေးပုံစံကစိတ်ဝင်စားစရာကောင်းကြောင်းပြောသွားပါတယ
ပေးဖို့ကစဉ်းစားစရာဖြစ်လာပါတယ်အခုဆိုရင် Holy Stitch ဟာမူရင်းအထည်တွေဖန်တီးလာတဲ့စီးပွားအဖြစ်လုပ်ငန်းအဖြစ်တို့ပြောင်းလဲလာပြီဖြစ်ပါတယ်လို့သိရပါတယ်ရှင်